Roshin Ega Mahapanita Mughal Siaro Phyaji Mughal Myu Mingala Yita Dhamma Yungji Bobin Sangaye Ngala Chauset Akunenai Hoja Sumaro Muato Tena Achutama Ubama Bya Tiaro Tadamriya Lanchito สมุทรยาเจตนาโลภะเวรเมียลุเตสุรกะระมะริอินิชินเปยะบะมะมะสมุทรยาเจตนาโลภะเวรลุเตเลลุเมยะขาจะรออัจฉกมะเนสุกวาลุเตยะขอตังงุตุปาลิกะยิเมียอัจฉกมะริกะลุสะเวจันเทนะคุโกนะโกยะปะยะดิโกกะลานีราวะกวนเตยะอะลงกวา ว่างกว่าอัจฉกมะหรือว่าอัจฉินะชุบไล่แก่ขาจะรอลงกวนเพลปิริกาตาตั้วเลยแม้นอมมาแล้วตําเนียแท้มาลงแผ่ปิริกาตานี่อ่อนลุกตาสมุทรยาเจตนาโลภะเวเฮ้ได้ที่เนี่ยป้าเนี่ยกว่าสรุปแก่ธรรมะตนาวะก็ไม่ได้ที่ตั้วไล่เลยจริงแล้วตูสิใต้ไม่ชุบไหนจ้อเนาะ เอ้าเดี๋ยวเดี๋ยวมาดูขันธ์ที่ 10 ขันธ์ที่เราเรียนมาเนี่ยขันธ์นี้ก็มาเนาะขันธ์ที่ 10นี้เปรียบว่าอะไรจริงๆเดี๋ยวมาดูนับว่าบาสิกะโลเมลิจินเอ้ยติดดาแล้วจริงบาสิกะโลไม่เปรียบว่าอะไรหรอกตีเกเลยเปรียบว่าครับมาเดี๋ยวเปรียบจักตีเกเลยตีเกเลยสุดาแล้วเปรียบว่าอะไรสุดาตีดาสุดิเสย เดี๋ยวเราไปเลยอ๋อสุดที่สุดที่สุดแล้วอ๋อเดี๋ยวเสกเลี้ยงดีกว่าเดี๋ยวเสกเลี้ยงอะไรมาเลยตัวตัวแบบมาถ่ายกับมารนามบีทุกข์เสียใจเดี๋ยวเสกเลี้ยงอะไรมารนามบีทุกข์เสียใจอ๋อเดี๋ยวมาเลยเดี๋ยวมาดูเสกเลี้ยงอะไรทุกข์เสียใจ เดี๋ยวนี้มาที่อะไรสิ่งเลี้ยงอะไรทุกข์ที่สั่งเลยบ่เจ้าเจ้าเดี๋ยวนี้จะเด็กสิ่งเลี้ยงอะไรทุกข์ที่สั่งอ๋อเด็กที่กาลากูเรามาดิเดี๋ยวนี้ยาวกว่าจ้าโอ้โหไม่ได้ใครจะรอไม่วงเงาเลยยาวเลยเลยลูกเอ็กซ์จ้าเดี๋ยวนี้มาดิก็มาเพียงยาวเป็นสี่ใจจีก็ไม่วงเงาเนี่ยมาปริวิตรีสุบิบอลบอลอะไรจ้า ตอนนี้จะเป็นแกรมาร์เรย์เบบี้กันละเบรดเรย์นี่ใช่แกรมาร์เรย์เบบี้กันละเบรดเรย์นี่ใช่ละพูดอยู่เนี่ยตัวพูดอยู่เจ้านานนี่แกรมาร์เรย์กูเมย์เบรดเรย์ใส่บอลมีวงการในกูโดวงการในบอลยะเบรดเรย์นี่อะไรสุดอ๋อตุ๊กจ้าเราพยายามจัดดีกว่าจัดดีจัดดีที่ไม่ชอบเลยชอบ ญาติว่าเด็ดสัตว์โอ้ระดมมาจะดูเตรียมอะไรทุกข์เนี่ยทุกข์อย่างที่เกี่ยนี่เป็นอะไรวะเนี่ยนี่อะไรทุกข์เนี่ยเป็นนี่อะไรสุดาเกลมาลูกเชื่อมาเนี่ยตรงอะไรเรื่องอะไรทุกข์ต้องมีทุกข์อะไรกู ดูเนี่ยสักตัวเดียวแล้วดีกว่าเลยนั่นแหละไม่บอกไม่รู้ดูเนี่ยสักตัวเดียวแล้วดูข้าอาจารย์ไม่ใช่อย่างไรใช่ไหมไปเลยสุดหรอแกรู้มาเรียนนั่นเลยวิธีอะไรแกรู้มาเรียนเจนนี่หรอตอนนี้ก็ใช่มั้งอันนั้นก็ได้ที่เดียวแต่พอจะยังไงไปอันนั้นก็ได้ที่เดียวช้าสิบกว่าช้าไม่ใช่กว่าไม่เป็นไรเลย ชาติเดียวเดี๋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 ยวเดี
ဒါကြတော့မျက်မှောက်လွယ်လေးကမှန်ပါဘူးဆင်းရဲတဲ့
တဲ့ရဲ့ပြန်ရောက်ပါလေရှင်းကြရှင်းပါဒါတရားဓမ္မတွေမူလဗုဒ္ဓအဲဒုတိယလွန်ခဲ့တဲ့အသိဘဝတိစ္ဆုတ်ဘဝဘဝစပြရတယ်အသိဘဝတိစ္ဆုတ်ဘဝစပြရတယ်အင်းတရားဓမ္မတွေဘယ်တော့လေးကလာလည်းနေရနေကြတော့လို့မေးလို့ရှင်ဘယ်နဲ့ဖြေကြပါ့မလဲသင်ရတဲ့ကလာပြီးတော့သင်ရတဲ့ရောက်နေတယ်ဆိုတော့မှတ်လိုက်ကြပါမှန်ပါပါသင်ရတဲ့ကလာပြီးတော့သင်ရတာဒါကဘာမှညံ့ကြမရှိဘူးကိုစုံးမှန်ပါကိုပေါ်ညံ့ရလို့လေလားမှန်ပါဆိုတာကတော့တော့သင်ရတဲ့ကလာပြီးတော့သင်ရတာဒီသင်ရတဲ့ခုဘုရုကများဘာလုပ်ပြလိုက်ပါလဲမလဲလို့မေးတဲ့အခါကျတော့ဗုဒ္ဓဃာမတွေခင်ဗျားတို့ဖြစ်တွေ့မသတ်နိုင်တဲ့သမှုရာသင်္ဆာကံလောဘကဖြတ်ပြလိုက်ပါဘောကြပေါ်ပါဒီကနေ့ဆက်ပြလိုက်ပါသမှုရာသင်္ဆာကံလောဘဩသုတိနဲ့ပြိတ္တိသေတဲ့စိတ်နဲ့ပြိတ္တိရှင်ရတဲ့စိတ်ဆက်ပြလိုက်တာဘယ်သူပါလဲမလို့လို့မေးတော့မှခင်ဗျားတို့ဤနောက်ကထူတောင်းထားတဲ့သနာကအဲဒီဘဝသုတိမနေသေနံရလူပြည့်ရပါလို့ဤဆိုတဲ့သနာကြောင့်သုတိပြီးတော့သုတိဆင်းရဲပြီးတော့လူပြိတ္တိနဲ့ဆက်ပြလိုက်တာသနာဤဆွင့်တယ်မှန်ပါပေါ်ကြပေါ်ပါဘယ်လိုဆိုင်တတ်ပြီပါသနာဤဆွင့်တယ်ဒိုင်းဘိန်းတဲ့ဒကာရမတို့သစ္စာသိပြီးကြတာနေတဲ့ဒကာရမတွေဖြစ်နေတော့သစ္စာနဲ့ပြောလိုက်တော့မှဩတို့ဒီကားလို့ရှင်ပေးရလာလို့ဘယ်နဲ့ရောက်နေပါလိမ့်မလို့ဆိုတော့သံဃာလေးရှင်းကြပါတော့ဒီကုသဒုက္ခသစ္စာစောင့်ကြည့်ပြီးဒီကုသဒုက္ခသစ္စာပွေးပိုက်ထားတာပါလေမှန်ပါရှင်းကြရှင်းပါဒီကုသဒုက္ခသစ္စာကိုသစ္စာပွေးပိုက်ထားတာဒီကုသဒုက္ခသစ္စာသိမ့်ပိုက်ထားတယ်ဆိုရင်လည်းဘာမှမလုပ်မြင်ဖို့လိုသေးလားမှန်ပါဘုံမြင့်တဲ့သဘောပါအဲတတိယလိုမင်းရောင်ညာရအောင်ရအောင်လို့ရှင်ပြတတိယလိုဘာဖြစ်မှာတော့ဆိုလို့ရှင်ကိုယ်ဖြေပဲကိုယ်ဆက်ကြပါတော့မှန်ပါမဆွတ်နိုင်ဘူးမှန်ပါပါတကူသောဒုက္ခသစ္စာပြီးတော့ဘုရားဒုက္ခသစ္စာသိမ့်ပါရင်ပါပဲခရားဆိုတာအစ်စ်ကိုဟောတော့ဒါပဲပြောရမှာမှန်ပါတကူသောဒုက္ခသစ္စာစွန့်ပြစ်ပြီးဘုရားဒုက္ခသစ္စာရောက်ပါဒါကြောင့်ဘုရားခင်ဗျာမြတ်ကြီးနဲ့ကအာရုံသောပုဂ္ဂိုလ်တွေအရိယာလောကတော်ကောင်းတဲ့ဒီတိုင်းဒုက္ခဆက်မှာကြောက်တယ်ဆိုတာကိုခင်ဗျားတို့ယနေ့ကောင်းကောင်းပြောကြဖို့ကောင်းပါလား။ဘုရားမင်းဒုက္ခဆက်တာမှပြောဘာနဲ့ပြည့်အမှုပါဘုရားလည်းဆက်လိုက်ပါလိမ့်မလို့ခဏလေးပါဆက်လိုက်ပါနော်ခင်ဗျားတို့ကသုတေမနေသေးရင်လူကောင်းတာကောင်းပြရပါလိမ့်ဆိုတော့ဒီညာလူကောင်းလူပဲဖြစ်တယ်ဒီဘဝရလာကြလာခင်ဗျားတို့သိတော့ပါပဲဆိုတော့ဆက်မှန်နေပါလေမှန်ပါအဲ့တော့ဘုရုလက်ချက်ကြောင့်သိတော့ဒုက္ခဆက်ရပါလိမ့်မလို့လို့မေးတဲ့အခါကျတော့မှသိတော့သူရောတဏ္ဍာကဆက်ပြလိုက်တာမှန်ပါသဘောကျလားဒုက္ခဒုက္ခနဲ့ဒီကိုယ်ဒုက္ခဆက်ပြလိုက်ကြဘယ်သူပါလို့သောတဏ္ဍာသူရောတဏ္ဍာပဲဆိုတော့ဩသမှုရာသစ္စာဆိုတဲ့ဓမ္မလောဘဆိုတဲ့ပြင်ကြာလို့မှမတွေ့တော့ပါဘူးဒုက္ခနဲ့ဆက်ပြေးတာကိုပေါ်ကြပါဘယ်မှာဘာကျင်းနဲ့ဆက်ပြေးပါဒုက္ခနဲ့ဆက်ပြေးပါအဲဓမ္မကတော့သစ္စာကိုသိတဲ့ပုဂ္ဂိုလ်ကြတော့သစ္စာကိုသိအောင်ဟောတဲ့ဓမ္မနဲ့ဓမ္မကလည်းအမှန်တန်သိစေခြင်းလို့သစ္စာပဲဟောလိုက်တဲ့အခါကျတော့ဩတပည့်ရယ်ဘယ်ရတာလဲဘယ်နဲ့ရောက်နေပါလဲမတုံးလို့ဘာမှသံသယမရှိနဲ့ဟုတ်ပါဘူးသင်ရတာဒီသင်ရတဲ့ရောက်နေတယ်သုဖြစ်စေချာမှန်ပါဘယ်လိုသုံးရကြလဲသိရပါဘူးခင်ဗျာဒါကအခုမှသိတာနော်အခုမှသိတာတရားဓမ္မတို့ဒီလိုနမလို့ရှင်းတဲ့အဝိဇ္ဇာကဖုံးတာတော့ငါပဲရတာလို့ဘယ်နဲ့ရောက်နေပါလိမ့်မလို့ဆိုတာမသိပါဘူးမှန်ပါဘုရားဆရာဘုန်းကြီးကဘုရားကိုယ်စားလှယ်ရှင်းနဲ့ပေါ်ပြောပြီးဒီခါကနေပြန်တော့ဟောသင်ရတဲ့ရတာဒီသင်ရတဲ့ရောက်နေကြတယ်ဓမ္မတို့မဆုံးနိုင်ဘူးလားကောင်းပြီဒါပြန်သုတိနာပရိသေဆက်ပြောကြဘယ်လိုပါလဲအဲသုတိရတဲ့ဒုက္ခပရိသေနေရတဲ့ဒုက္ခဒ
ုက္ခနာခုကိုကြားမညာရအောင်အဋ္ဌကမလို့ဆက်ဆက်ပြလိုက်တာဘယ်လိုပါလဲသာမန်ဒါဖြင့်ဒနာသိသိဒနာဒနာဒီသိသိဤအဋ္ဌကမနဲ့တူ í กว่าငင်ဟုတ်တော့ပါဠိတော်ကသူဘုလက်သူပါဘာအဲဘုရားဓမ္မတို့ဒီလိုသိကြတော့မှာဩတို့ဒီကားရဲ့ဆရာချင်းချင်းညာညာလေးဒီဒုက္ခကိုဆက်တဲ့အလုပ်ကိုယခုတရားပေါ်ကြီးရသတိပေးနေတယ်ယခုဒီသူ့ဆက်တယ်ဒီသမှုရိယဆက်တယ်ကြီးရလို့ရှင်ချင်းယခုပဲဆက်လိုက်ကောင်းပါလိမ့်မယ်ဆိုတဲ့စိတ်ပေါ်ကြတယ်မှန်ပါဘာကြောင့်လဲဆိုရင်ဒီဘောကဒါကလွန်ခဲ့တဲ့ဘဝနဲ့ဆက်ပြီးမှန်ပါတဘောကြမှန်ဒီဘောကြတဲ့ကသူကဘာလို့ပြန်ကြုံလို့မေးဖို့မလို့မှန်ပါဒီဘောကြလာတဲ့ခါကျတော့သူကပြိဿရင်နေပြီးချမ်းမဲ့နိုင်ပရိသေနေပြီးဈာမနဲ့ဒကာဓမ္မဇာတိပြုရသူမလာဘူးလားမှန်ပါဇာတိပြုရသူဒီကားလို့ရှင်ဒကာနဲ့ဆက်ပြီမှန်ပါဇာတိပြုတော့မှန်ပါဘယ်သူကမြတ်ဆက်ပေးပါမှန်ပါဒနာပဲဒကာဓမ္မကဘာမှမငင်းနဲ့တော့နော်ဒနာပဲတဲ့ဒနာအကြောင်းကိုကောင်းကောင်းသိအောင်ပြောရစီဆိုတော့ဩကြီးရင်းတဲ့စိတ်ကြောင့်နေရပါလို့ဤလူပြေရောက်လည်းပြုံးလည်းမသေးပဲနဲ့မွေးကြီးဒီဈာမနဲ့လူလမ်းမြောက်နေခြင်းတဲ့သဘောတည်းကလည်းနောက်ဘဝကပါတယ်။ဒါဖြင့်ပြိဿရင်နေမှုနဲ့အိုမှုဆက်ပေးတာလည်းဘာလို့ပါလဲ။သနာ။ဒါဒကာဓမ္မတို့သနာရတဲ့ပြိဿရင်နေမှုကလည်းဒုက္ခဒိဋ္ဌာ။နေအိုမှုကအိုမှုကလည်းဒုက္ခ။အဲဒုက္ခပြတ်သေးရဲ့။သနာ။ဒါလည်းသနာအတုမှဆက်တယ်။သနာ။ပေါ်ပြီးတော့ဟောဘယ်လိုပါလဲသနာအာဟုတ္တမကဆက်ပြလိုက်ဘယ်နှခါရှိသွားနှခါရှိသွားအတိတ်နဲ့ပြည့်စုံပါမရေတွေဆက်ပြလိုက်တယ်သနာအာဟုတ္တမလူမင်းင်းဆက်ပြလိုက်ဟမ်အဲမရေတွေနဲ့အုံမှုနဲ့ဆက်ပြလိုက်ကြလဲသနာအာဟုတ္တမပဲလို့ဆိုတော့ညံ့မနေကြပါနဲ့တဲ့လူတွေရောက်လို့ကျင်အသက်ရှင်ရှင်လေးနေရပါလိမ့်ဆိုတော့အသက်ရှင်မှုကအုံမှုပဲဟုတ်တာပါအမှုနဲ့ပြည့်စုံနေမှုချက်ပြတာလည်းဘယ်လိုပါလဲ။မှန်ပါဘူး။ဒီလိုဒီအဋ္ဌုကမနဲ့စွတ်တဲ့ပြင်မတိသေးခင်ကတော့လူသားမြောက်ကဝါကရတော့မဟုတ်ဘူးတဲ့။ပြည့်စုံခြင်းနဲ့အမှုခြင်းချက်ပြတာလို့မှတ်လိုက်သမ်းပါ။မှန်ပါဘူး။ပြည့်စုံခြင်းနဲ့အမှုခြင်းချက်ပါတာဘယ်လိုပါလဲ။မှန်ပါဘူး။ဒီတဏှာကိုမပြတ်နိုင်တဲ့ကာလပတ်ကတရားဓမ္မကိုသေးရတာဆက်ဆက်ပေးပါလိမ့်မယ်ဆိုတာဖြင့်မှတ်လိုက်ပါမှန်ပါဘောကြပြပါဒီတနာမပြတ်နိုင်တဲ့ကာရပါလို့ဘာလို့ဆက်ပြီးမလဲသေးတယ်ပါဒါဘုရားကဒါကြောင့်သမှုရိယသစ္စာပယ်ကြပါကွာပယ်ကြပါကွာဆိုတဲ့ဥစ္စာအယူဆိုးလို့ခိုင်းတာပေါ့မှန်ပါဘယ်လိုဆိုကြပါအယူဆိုးလို့ခိုင်းတာဓမ္မတော်ကဘောင်းပေါင်းရည်ကြီးကြပါအဲအသေးနဲ့ပြိဿရီနဲ့ဆက်ပြလိုက်ကြတယ်ပြိဿရီနေပြီးကြီးပြင်းတဲ့အုံဟုနဲ့ဆက်ပြလိုက်ကြတယ်တရားဓမ္မတို့နော်သူ့ကြောင့်ကောင်းကောင်းသိကြပါသိပါဘူးအဆိုလာကောင်းသိပါဘူးຢ່າရအပြက်ရှိသေးရဲ့သိပါဘူးအဲဆင်းရဲကိုစွတ်ဆင်းရဲကိုကြည့်ကျင်တဲ့ကြည့်ကျင်တဲ့သဘောကဘယ်လိုလုံးလို့လဲလို့ရှင်တခါလေမှန်ပါတဲ့တို့အမျိုးမျိုးဆင်းရဲတာကိုကြည့်ကြတာဘယ်လိုပါလဲသာဒါကဒကာဓမ္မတို့လက်လက်မွေးလို့ဖြစ်မတော်ဘူးဆိုတော့သတ္တဝါပဲဆိုတော့ယနေ့သုံးချက်ချင်းချလိုက်သမ်းပါလို့သတိပြလိုက်ပါတယ်မှန်ပါပေးတယ်ပေးတယ်ဒါတို့ကဓမ္မအကောင်းဆင်နေလို့ဒကာကလည်းဓမ္မပေးပါကွာသမှုရသစ္စာဆိုတော့ပေးရတဲ့ကိစ္စပါလက်လက်မွေးကြကိစ္စမဟုတ်မင်းတို့ဆင်းရဲချက်ပေးနေလို့ပါလို့ဘုရားပြည့်တဲ့နေ့ကကြပြီးခါလာသစ္စာလေးပါးသုဘကမှုတရားသစ္စာဆက်တတ်တယ်။မင်းတို့ဒီခုတည်းကဒီခုဆက်ဆက်လက်ကဒုက္ခသစ္စာသုဘိကရဘုရားကဘုရားပြည့်ဖြစ်ခြင်းသစ္စာလေးပါးဟောကြတယ်ဆိုတာလည်းခင်ဗျားတို့နေတိုင်းတော့နားနေတော့သိကြပါမှန်ပါ။ဒါကြောင့်မှုတရားသစ္စာကိုဒကာဓမ္မတို့မလုပ်ရပါဘူး။ဆက်ရပါဘူး။သူ့ပယ်လိုက်တဲ့ခါကျတော့ဒီဒုက္ခတွေဆက်ပြီးမှမရှိသေးရဲ့။ရှိပါဘူး။မရှိတော့ဘူး။ဒါကြောင့်ငမှုရသစ္စာပေးရမယ်တရားဆိုတာဖြင့်လေးမိကြပါဘူးအဲ့တော့အခုပုံမှုဆိုပေမဲ့အဲလောကီလူပြောတော့ဒဏ္ဍာနဲ့ဆက်ချောင်းနဲ့နဲ့30စိတ်30ခါကြတော့ဗာပြက်လာပြန်တော့လို့မေးတဲ့အခါကြတော့ဟိုးတဲ့ဘယ်လိုဒီချိန်မှာဗာလောက်လာခြင်းကြတော့ဆိုတော့အဲနောက်ဘဝကောင်းစားရေး
ဆိုတဲ့နောက်ဘုရားသံဃာရေလုပ်တယ်ဓမ္မတို့သံဃာမတို့ကုသင်တိုင်းနဲ့နောက်ဘုရားသံဃာရေမသိသေးခင်ပေါ့ဗျာသိတဲ့ပုဂ္ဂိုလ်မဆိုးလို့ပါဘူးမသိသေးတဲ့ပုဂ္ဂိုလ်ကဒီဘုရားတော်ရှင်တို့လူသားမြောက်ဒီနောက်ဘုရားဒီတိုင်းနဲ့လည်းမဖြစ်သေးဘူးသို့ပြိတ္တာကသံဃာရေလုပ်ခြင်းနဲ့ကုသိုလ်တွေလုပ်ခြင်းနဲ့နောက်ဘုရားလုပ်ခြင်းနဲ့ဒီအိုတဲ့အခိုက်ကြမှာသနာရလာတယ်မလာဘူးသနာကတော့မလုံးမဖြစ်ဘူးဆိုတော့ဥပါဒဏ်ကဥပါဒဏ်ကတော့သနာဥပါဒဏ်ပြီးတော့ဟိုးတဲ့ကဲကြံကြဆိုပေးကြကမ်းကြဆိုဆိုတော့ဘုံဘဝရောက်စေရတဲ့တာယကံမရှိကံนี่မပေါ်ဘူးဟုတ်ပါဘူးညပူတဲ့အချိန်မှာသနာဥပါဒဏ်ကံကပြောင်းပေါ့မှန်ပါသဘောကျလားကံကပြောင်းမပေါ်ဘူးလားဟုတ်ပါမသေးသေးပါဘူးဒါသစ္စာဘဝမသေးသေးပါဘူးနေ့၃၄ငါဒါသစ္စာဘဝဒါကအတိတ်ဘဝပါညံ့ညာမသိခင်ဥပါရမြတ်သူလုံးနေကြလိမ့်နှုံးဆိုတော့တဏှာဥပါဒကံကြီးလုံးပါပါဒီကံကြီးရတဲ့အလိုလိုလာတဲ့ကံကလို့မသိသေးခင်ပေါ့ဗျာသစ္စာမသိသေးခင်လုံးတဲ့ကံကြီးကတော့ဒီတဏှာဥပါဒအုပ်ချုပ်နေတဲ့ကံလို့ဆိုရင်လွဲပါဒါဖြင့်ဒီကံကြီးရောကမ္မဘဝဖြစ်ဗျာသာသနာဟောအနာဂတ်ဘဝဇာတိပေါ့ပါပါဒကာမကအနာဂတ်ဘဝမှာဇာတိပါသေးဒုက္ခသစ္စာကိုဘယ်လိုလဲဆက်ပြီးဒီသစ္စာနဲ့သစ္စာကံနဲ့ဒါသစ္စာကံပေါ့ဗျာဒီဘဝကံနဲ့အနာဂတ်ပြိတ္တိနဲ့သေသေးတော့ဒီမှာသေသေးတာပေါ့ဗျာဒါကပြိတ္တိသမုပ္ပါဒ်နည်းမျိုးအသေးမထက်ပါဘူးဒါင်းဒါဖြင့်ဒါဟုဆက်ရပါတယ်သစ္စာကံနဲ့အနာဂတ်ပြိတ္တိနဲ့အနာဂတ်ဘဝဆိုနောက်ဘဝပေါ့ဗျာမြန်မာဘုရားကလည်းဆက်လိုက်ပါလိမ့်မယ်ဆိုဟောရင်လက်တယ်နှစ်ခုတွေ့ဒနာနဲ့ဥပါဒဟာသနာရေးနဲ့သနာအကြီးစားပဲပါပါတယ်။ဟောသူဆက်လိုက်ကြပဲရှင်တော့လွဲပါ။လွဲပါပါ။ရှင်းညာ။ရှင်းပါပါ။ဒကာဓမ္မတို့အဲအတိတ်နဲ့အတိတ်ဒုက္ခသစ္စာနဲ့သစ္စာဒုက္ခသစ္စာဆက်လိုက်ကြပဲ။သနာပါပါ။ဒကာသစ္စာဒုက္ခသစ္စာတွေကနေပြီးဒီကကသနာရေးပေါ်ပွားလာပြီးဒီကကကံနဲ့အနာဂတ်ဘဝနဲ့ဆက်လိုက်ကြတော့သနာပါပါ။ဒိုင်းဒကာဓမ္မတို့ဘယ်နဲ့ကံတရားဓမ္မဒီတရားဘောမှာသဘောကျကြပါဘာသနာအကျုပ်ကမှဟုတ်ပါရဲ့ဟုတ်ပါဘယ်သမောပေါ်ပါဘာသနာအကျုပ်ကမှမှတ်မှရလားဒီသုပ္ပံကံနဲ့အနာဂတ်ပြိတ္တိနဲ့ဆက်ပြလိုက်တာလည်းဘူးပါလေသနာဒါဖြင့်သုတိနဲ့ပြိတ္တိဆက်ပြတာလည်းကူပဲသနာအဲကံနဲ့ကျိုးပြီးဆက်လိုက်တာလည်းသနာသနာပါမလဲဘူးလားသနာဒိုင်းဒါဖြင့်ဓမ္မတို့သူကြီးပဲဆက်ပြီးနေတော့အနာဂတ်ဘဝကနေပြီးဒီကာလဒီပုဂ္ဂိုလ်ဒီကာလရှင်ပြိတ္တိဉာဏ်တော့ဇာတိစရာမရဏစရာလောင်းလောင်းမလာဘူးလားလောင်းဇာတိစရာမရဏစရာလာပြန်တော့လေကနေပြီးဒီချမ်းမှန်နေသူဒီသုတိပြိတ္တိနဲ့တခါပြန်ပြီးဒီကာလမဆက်ပြီဘူးလားဆက်ဘောဓိပြိတ္တိနဲ့ပြန်ပြီးဆက်တယ်လို့အောင်းမလို့ပြောတယ်ဒီသုတိနဲ့ဒီပြိတ္တိနဲ့ပြန်ဆက်တော့ဒီလိုဝိုင်းလိုက်တာပေါ့ဒီကာရမသဘောကျ။အဲဒါဖြင့်အနာဂတ်သုတိနဲ့အဲနောက်သစ္စာပရိသေရီနဲ့ပြန်ဆက်ပါမယ်။မဆက်ဘူးလား။ပရိသေရီနဲ့နောက်ဆိုသူခမရိစေတသိက်သုတိနဲ့ကောဆက်ပါမယ်။အဲဒီကကံနဲ့ကျိုးပေးဆိုတာနဲ့ကောဆက်ပါမယ်။ဆက်တကာဓမ္မသူကြီးလျှောက်ဆက်ထားတာ။ဆက်ပါမယ်။တကယ်ပါရဲ့နေတုန်းဆိုတော့ဒီဒုက္ခသစ္စာတွေလည်းပြီးနေ။ဒီကဆက်ဆက်ပြေးလိုက်အနာရက်ဆက်ဆက်ပေးတော့ဘယ်နဲ့နဲ့ပြင်းနေဒုက္ခနဲ့ဒုက္ခနဲ့နဲ့ပြင်းနေရတယ်ဆိုတာပေါ်ကြပေါ်ပါတဏှာကစက်ပေးကမှအချုပ်ကမှတက်တယ်ဆိုတော့လုံကွင်းကြီးဖြစ်သွားပြီဓမ္မကမဖြစ်သေးဘူးဖြစ်ပါဘူးဒါဖြင့်ဘုန်းကြီးတွေဓမ္မတွေကျမလူကြီးမလူကြီးတုံးကိုဒီကနာပြရတယ်ဆိုရင်ဒီလုံကွင်းကအပိုင်းပိုင်းပြတ်ပြီးအသုံးမရတဲ့လေးရောက်ပါပါဘယ်နဲ့ဆိုကြပါလုံးမကြရတဲ့အိဗေမရောက်ဘူးရောက်ပါအဲ့တော့ဒီဒုက္ခကဒါရီအကုန်သူဆက်ပြေးတာဘုရားကတခုသောဒုက္ခနဲ့တခုသောဒုက္ခကိုသာကိုစောမဆက်ပြေးရပါလိမ့်ကျင်းရကျင်းပါဓမ္မကဘာတွေဆက်ပြေးရပါလိမ့်သုဒ္ဓဆက်ပြေးရပါဒါပဲဆက်ပြေးလေရှိတယ်ဆိုတာကိုရေးမိပါဒါဖြင့်ဒဂရမတို့ဒီကံจิตတို့ဤရံသူကြီးဆုံးတော့သိပါပြီသိပါပါจิตတို့ကိုနည်းနည်းမှသနာစိတ်မရှိဘူးဒုက္ခနဲ့ကိုအဆက်မပြတ်စီကျင်တဲ့သဘောဘာလို့ပါလဲသနာပါဒီဒုက္ခနဲ့ဒီဒုက္ခဆက်တာလည်းသနာပဲဒီဒုက္ခနဲ့ဒီဒုက္ခဆက်တာသနာပါဒီဒုက္ခနဲ့ဒီဒုက္ခဆက်တာသနာပါအဲ
ဆက်ပြေးလိုက်တဲ့ကျွတ်တော့မှာဖြင့်ဒကာဓမ္မတို့အနာပေါက်နေတဲ့ခဲကအနာကိုပျောက်ဘုံမပျောက်တော့ဘူး။တဏှာပျောက်တယ်ဆိုရင်တဏှာပေါက်တဏှာပျောက်တယ်ဆိုရင်တဏှာပေါက်သမောလွတ်သေးလုတ်ပါ gain ယနေ့ဟောတဲ့တရားပါဖြင့်ဘုန်းကြီးဒကာဓမ္မတွေငါးကြီးကြီးနဲ့တောင်းပြီးဒီကာလအတိတ်ဘဝနဲ့ပြစ္ဆုတ်ဘဝကဘဝဆက်ပေးတာလေနာပြစ္ဆုတ်ဘဝနဲ့အနာဂတ်ဆက်ပေးတာနာအနာဂတ်နဲ့တကာအတိတ်လက်ပြီးဆက်လိုက်တာနာ gain ဒကာဓမ္မတွေပြစ်လို့ပြိဿလုံးဘဝဝိုင်းကြီးနေရတယ်ဆိုတော့ပေါ်ပါဘူး gain တဲ့ပြောကြတပတ်ပါပဲမပါဘာလို့မပါကြလို့အခုတည်းအခါမှာခင်ဗျားတို့ကြားပါအောင်ဆန်းတာကုန်းကိုကိုပြစ်ပြန်ကိုကိုပြန်ပြေးရတော့ဒါဘုန်းကြီးကတော့ဟောလို့ရတယ်သဘောကျလားကျပါကိုပြစ်ပြန်ကိုပြန်ပြေးတာခင်ဗျားတို့လိုတော့မသိတော့ပါဘူးကိုဆရာဘုန်းကြီးကဘုရားရှင်ကုရမေကြီးဒေနာရဝေကိုကြည့်ပြီးဒီကကဓမ္မတွေဘောပြောဆိုနေတော့ကြောင့်တာဩတို့ဒီကားလို့ရှင်ဒီလိုဒုက္ခနဲ့ဒီလိုဒုက္ခအပြတ်မရှိအောင်တို့မှာပြင်နေရတာပဲဆိုတာပေါ်ကြ။ဟုတ်ပါဘူး။ရှင်းမလား။ရှင်းပါဘူး။ဘဝကြီးကြရတယ်နော်။ယခုဒီဘဝမှာရှင်းနေတာတော့ပြင်ဘုန်းကြီးတို့သူမဆိုလိုတော့ပါဘူး။အဲ့ဒါတဏှာတတိဒီဘဝကျန်ဆောင်ရဲ့ဆိုတဲ့တဏှာတတိပဲ။သဘောကျလား။ကျပါဘူး။အဲဆက်ဆောင်ရဲ့ဆိုတော့တဏှာတတိကဒီဘဝတော့ရှင်းပဲရှင်းရင်းနေသေးတယ်ရှင်းကြည့်ကြည့်အဲတလောင်းဝင်နေတရားပြက်သွားတာရေလူတလောင်းမပြောင်းတလောင်းမနဲ့တလောင်းမပူအောင်တသိန်းမပူအောင်ခြေသိန်းမပူအောင်ဆိုတာဒီကကြီးကြီးပေးမှန်ပါအပူကြီးကြီးကြီးပေးခင်ဗျားတို့ကခက်လိုက်ကြကအဲတောင်ပေါ်တော်နေနေရလို့ရှင်ဖြင့်ဘောင်ကျတော့ညာကျတော့နေသိန်းကိုယ်တော်နေနေရလို့ရှင်ဖြင့်တော်သေးရဲ့ဆိုပြီးကြတာအပူကြီးကိုပဲတခါကတည်းပေးအဲဟုတ်တယ်မင်းကျန်တာဟုတ်တယ်မင်းကျန်တာဟုတ်တယ်ဒါမှအပူကြီးပူရဲ့မှန်ပါသဘောကျသာဘယ်လိုပါလဲသာအဲဒီတော့ဘောကဘာလဲဒီကဒီတိုင်းပဲဆက်ပေးတာပဲမှန်ပါဘောကတွေဆက်ပေးတာတော့ပြန်အခုပြောတဲ့အတိုင်းပါပဲမှန်ပါဘောကျဟုတ်ပါဘောကတွေဆက်ပေးတာတော့အခုပြောတဲ့အတိုင်းပဲဆိုတော့ရှင်းတတ်ကြရှင်းပါဒါရင်ဒါပြန်ခင်ဗျားတို့မှာအခုအတော့ကိုပဲသိရှင်းရင်ကိုယ်ကြီးရှင်းရင်းနဲ့ဒါနဲ့တောင်းမြန်လို့ရှိရင်မို့ရလို့ကိုကရတဲ့မျိုးမရလို့စိုက်နေရတာကတစ်မျိုးရပြန်လို့ရောင်းဝယ်ချာပြီးအမောစိုက်နေတာကတစ်မျိုးမရှိကြဘူးရှိပါလားအဲဘုရားစိုက်ရင်တတ်ပြီပါလေဒီမောရင်လည်းဆက်ဆက်ပေးနေတာသာသနာ့ဆက်ဒီကဓမ္မတို့ခင်ဗျားတို့ရှင်းရတာကြည့်ကျင်တယ်ဆက်ပါပြန်ပြူပဲမှန်ပါရှင်းရတာကိုကြည့်ကျင်ဆုံးခင်ဗျားတို့အကြီးဆုံးရာသူဘုရားတို့သနာသနာဒိဋ္ဌိရခလာဒိဋ္ဌိရငါအဖြစ်ပုဂ္ဂိုလ်မှန်ပါသဘောကျတယ်ဒါဖြင့်ဒကာဓမ္မတို့သနာအဆုကမနဲ့ဒီပဲဆိုတာပေါ်ကြပေါ်ပါဘာနဲ့ဒီပါအဆုကမနဲ့ဒုက္ခရင်ဆက်ပေးလေခင်ဗျာသနာကမှန်ပါသဘောကျတယ်ဒုက္ခရင်ဆက်ပေးလေခင်ဗျာသနာသနာကဒီကဒုက္ခကိုလက်တယ်မပါပါဘူးဆိုတာဖြင့်ရှင်းရှင်းလင်းလင်းပဲပတ်လိုက်ပါတော့မှန်ပါရှင်းရပါရဲ့ဓမ္မတို့ဒါဖြင့်ခင်ဗျားတို့အရေးအကြီးဆုံးဘုရုသတ်မှာတိုင်ဒုက္ခတို့သိရကြီးမှပြတ်တော့မလဲဆိုတာကအရေးကြီးမကြည့်ဘူးလားကြည့်ပါဘုရုသတ်မှာတို့ဒုက္ခသိရကြီးကရပ်သွားမလဲရောက်သွားမလဲတဏှာဒုက္ခသိရကြောက်သွားကြလဲတဏှာလဲနေတဲ့ပြမရက်သွားကြံလဲတနာကဲဘာကြောင့်သူကဆက်ပြီးလဲလဲနေတာဟုတ်ရဲ့သဘောပါကြသူကဆက်ပြီးနေတာတနာဆက်ပြီးတနာကဆက်ပြီးနေတာသိကြကြသိပါဘယ်ခင်ဗျားတို့ဒီတရားကမှရှားပြီခင်ဗျားတို့လက်ဖိတ်တော့လဲလဲမိတ်ဆုံးလို့ဆက်ခင်းလို့လဲလဲဘယ်မှာအားရတော့လို့ပြောလို့ဘယ်မှာပါအားရအားဘုရားကပါထက်ကြွယ်ပေးနေတဲ့တော့မေးလို့ရင်ကျဲဒီလိုပြီးဟိုလုံးလုံးกว่าသဘောကျလားဒီကိစ္စပြီးဟိုကိစ္စဆက်လိုက်กว่าဒီကူပြီးဟိုဘက်လမ်းဘူးกว่าဘယ်ဘက်ဆက်လဲနားဒါရင်ဒကာဓမ္မတို့ဒီကနာရေးသိုးကိုပြန်ဘူးလဲဝိုင်းပြလိုက်တယ်ကျဲငကောလည်းဝိုင်းနေလို့ဝိုင်းပြရတာပါရှင်းကြခဲခဲဘယ်လိုဆက်သိမ့်လို့ဘယ်လိုငြင်းအောင်လုပ်ကြမလဲလို့မေးဖို့မလိုဘူးသို့ပါအဲ့တော့ဟိုတဏှာကိုဆက်ရတယ်မှန်ပါ
်တဏှာမပြတ်ခင်သူ့တဲ့အစွမ်းပေါင်းတဲ့ဒိဋ္ဌိကိုဖြတ်ချက်မှန်ပါဘူးဒိဋ္ဌိရတော့ဘောရဗံဒီလေးဒိဋ္ဌိဖြတ်တော့တခါရ၄ဘိုင်း၅ဘိုင်းပါတော့မှန်ပါဒိဋ္ဌိဖြတ်တော့တဏှာဖြတ်တော့အဝိဇ္ဇာကလည်း၄ဘိုင်း၅ဘိုင်းပါတော့ဒိဋ္ဌိကစဉ်းလုံးကြောအကုန်ပါမှန်ပါသဘောကျမှန်ပါဒါဖြင့်ဓမ္မရောတဏှာချက်ဖို့အစိတ်ကမှန်းနဲ့သူကတော့မသေးကြသေးဘူးသေကြပါဘူးသို့တော့ခမရတို့ကလည်းသစ္စာမသိတဲ့ပုဂ္ဂိုလ်တွေဖြစ်နေတော့ဒါလည်းဒုက္ခသစ္စာချက်သေးတာလဲဒုက္ခသစ္စာအဲဒီဘက်ကဲချက်ပြန်တော့ဒုက္ခသစ္စာဒုက္ခကြီးချက်သေးတာကိုအဲလိုညာနေလဲအညော့ညောင်းကလည်းမပေါက်နိုင်တော့အဝိဇ္ဇာကဖုံးတာလို့အညော့ညောင်းကလည်းမပေါက်နိုင်တော့ဒီဒုက္ခဆက်တာကိုဘယ်သူကချက်သေးလို့တို့နေရတယ်လို့လည်းမသိဘူးနေတယ်ထဲမှာလည်းပြောလိုက်သေးတယ်ဟောဒုက္ခပြောနေတဲ့ပုဂ္ဂိုလ်ကဒုက္ခလည်းမသိတော့ဘူးဒုက္ခမသိတော့ဖြတ်သေးတယ်လည်းဆိုတော့ရှားပြီပါမရှားသေးတော့သမှုရသစ္စာလည်းခင်ဗျားတို့ကမသိပြောရတယ်လို့ရောက်ရတာလည်းဒုက္ခသစ္စာကိုလည်းမသိတော့ခင်ဗျားတို့ကရောက်ရပြောဖြစ်မှန်ပါတကယ်တော့ဒါဘုရားရှင်ကိုရမေကြီးပါတပါဝါသီတိသာမိမတပါကျမလူကြီးမိုက်ပြီကမလာလို့ရှင်းရှင်းရှင်ကြီးတဲ့မွေးတဲ့လောက်ဟာရှင်ကြီးတဲ့ပြောပါမှာမှန်ပါဘုရားတပည့်ရှင်ကြီးတဲ့မှာဖြစ်ပေါ်တဲ့လောက်ဟာရှင်ကြီးတဲ့ပြောပါရှင်းကျင်တဲ့စိတ်ညာလာပါအလားအဲ့လိုဖြစ်တယ်ဖြစ်တော့ပေါ်ကြပေါ်ပါအစ်စ်စိတ်ဖြစ်ပြန်တော့ဗျာမှန်ပါဘုရားဓမ္မကြီးကောင်းဝင်ရင်ရှင်ပါဒိုင်းရခုတော့ပြန်ဆရာဘုန်းကြီးကခင်ဗျားတို့ကိုညာနယ်လုံးပွန်ပေးလိုက်တော့ဒကာဓမ္မတို့ခမည်းတော်အယံပြောမနေနဲ့နော်တော့ဖြတ်သုတိသုတိသေးလိမ့်မယ်သေရင်ပရိသတ်တွေကသူဆက်သေးလိမ့်မယ်ဝန်ထဲမှာကိုယ်တော်ပဲကျရာအဝတ်မကအစားပြတ်ပြီးဒီကလာနေရလိမ့်မယ်အဲ့ဒီဝန်ထဲပုံမျိုးဖြစ်စေကလည်းခမည်းတော်ကိုရှောက်ချာစားနေတာဝန်ထဲမှာမကဘို့ဘာပဲသေရတဲ့ဘဝဘာမနေဘူးအခုဟောလာပြီသဘောကျအဲ့ဒီလိုသေကြရင်ကမနေဘူးအဲ့ဒီတော့ဓမ္မတွေဩဒီလာနဲ့ဒီကံမတော်တော်ဘူးယနေ့ဆုံးဖြတ်ချက်ချာဒီလာနဲ့ဒီကံကိုဘယ်ကောဒီဘက်ကနေထုတ်လိုက်ဒီဘက်ဒုက္ခသစ္စာပွတ်ပိုက်ပြီးသိရတယ်အဲဒီဘက်နဲ့လောက်သွားတော့ကိုယ်ဆုံးအောင်ဒီဘက်ဒုက္ခသစ္စာပွတ်ပိုက်သိရတယ်ဒါနဲ့လောက်သွားတယ်ဒီဘက်ဒုက္ခသစ္စာနဲ့ဒါကဓမ္မတို့ဒီမိကဲကြောင်းမိရတယ်ဟောမိကဲမျက်မိတာမမဒီနေ့ကကြွလိုက်တော့ဟိုမိရဲ့နင်းမိတာပဲတပည့်ကြာဟာဟိုမိရဲ့ဘူးရွကြွပြန်တော့ဟိုပဲမိရဲ့ဆက်နင်းပြီးတော့မိရဲ့သွားနေရတယ်လို့ရှင်းမမပေါ်ကြပေါ်ပါခိုင်းကြပြန်ဒကာဓမ္မတို့ဘယ်လိုစဉ်းစားပြီးကြလားတက်လို့ငါကတော့ကိုယ်အကြောင်းကိုမသိကြဘူးပေါ့ဗျာမမအခုတော့ပြန်ကိုယ်အကြောင်းကိုသိကြပါလားသိတယ်တဲ့ကိုယ်အကြောင်းကိုသိတဲ့ခါကျတော့တော်ပြီကွာဆက်ပေးတဲ့လူကိုဖြတ်မှာပဲမမသက်ပင်မဲ့ကိုကျက်လိုက်ပြီးရှင်ဇာကြီးကဘာဘာကျင်းပြီးကြောက်ရအောင်မှန်ပါဘူးသက်ပင်လေးကိုကျက်လိုက်ပြီးရှင်ဘာဘာကျင်းပြီးကြောက်ရအောင်ဒုက္ခသိမ်းကောင်းမယ်ပြောတာမှန်ပါဘူးဇာကြီးကဘုံဒုက္ခသစ္စာပဲအလယ်မှာချက်ပေးတာဒါသမှုရသစ္စာမှန်ပါဘူးကျက်မလားအကုန်တပါးကြီးကသစ္စာသက်ပင်ကကသမှုရသစ္စာကျင်းတတ်ကြမှန်ပါဘူးဒါရင်ခင်ဗျားတို့ဒီဘဝရပဲကိုယ့်ဟာကိုယ်လည်းသိကြပါတော့တဲ့အင်းကမ္မမနဲ့ဆက်ပေးလိုက်ကြတယ်ကမ္မမရဲ့တာဝန်ကိုလုံးလုံးခံယူအောင်ဆက်ပေးလိုက်ကြတယ်ဆိုလို့သမာဓိသဘောကျလားသာနောက်ကမ္မမကဘိုးဘွားလာတဲ့သာသမီလေးတွေနဲ့ဒီပင်နဲ့ဆက်ပေးလိုက်ကြပါသမာဓိဝါဒီချင်းဒီမိမကိုပြုစုကျွေးတော့ဝေယဝဇ္ဇနိုင်ခုဆိုတဲ့ဒုက္ခကိုပြီးတော့သူနဲ့ပွားတဲ့ဒုက္ခတွေလည်းမကင်းရမကင်းရောမဲမဲဆဲဘုဒုက္ခပါသဘောကျ။ဟုတ်ပါဘူး။အဲ့တော့မသိသေးရတာကတော့သိရပါပြီတော့တခါချက်ပြီးသိရတာဆိုမသိရင်ခြင်းဒုက္ခခံกว่าဘယ်နည်းလာပါ့။မသိရင်ဒုက္ခခံ။အဲ့ဒီလေးတဲ့ခါကျတော့သိတဲ့ဒုက္ခကဘုဘသိတဲ့ဒုက္ခနဲ့ဆက်လိုက်ဆိုတော့ခင်ဗျားတို့ကရှင်းလင်းရတဲ့ဒုက္ခကမပြ။မှန်ပါ။သိပြီးတော့ဝိသုဒ္ဓါအမေဟိုဘက်ဒုက္ခနဲ့သွားချက်။ဘောဘာကလည်းကိုးစားရအားထားရရှိပါတော့။ရှိပါဘူး။ဒီတော်ပြီဘုရားပြောင်းတာပဲရှိတော့တယ်။မှန်ပါဗျာ။ဒကာတော်မတော်ဘောင်းဘောပေါ်ကြ။မှန်ပါဗျာ။ဒါင်းဒါဖြင့်ဒီတော်ပြီဘုရားကိုဆက်ွယ်ကြောင်းမြင်ပြီးသိနိုင်တာဘုရားလေ။မှန်ပါဗျာ။ရှင်းကြ။
မှန်ပါဒါဖြင့်ယနေ့တော့ဖြင့်ဒကာဓမ္မတို့ဒိဋ္ဌနာတို့ဖြင့်ပြန်နိုင်ရည်လို့သူတောင်းလို့မရဘူးမှန်ပါသူ့ကိုနိုင်တဲ့လက်နဲ့ရှာမှပဲရမှန်ပါသူ့ကိုနိုင်တဲ့လက်နဲ့မရှာလို့ဖြင့်သူသုံးတာနဲ့သူ့လို့တော့သူ့လို့တော့မယ်မှန်ပါဒုက္ခရဲ့အဆက်ပေးတဲ့လို့ဟာသူ့လို့အဲသူ့လို့တော့ဖြင့်သူ့လို့ပါပဲသူ့ဆိုင်ရည်ရှိရကဒါပဲရှိကိုမှန်ပါအဲ့ဒါကြောင့်ဘုန်းကြီးတို့ကဓမ္မရေဒီတိုင်းဦးသေးသေးဒီမှာပဲနေကြတော့ဘုလိုမှာဘုသူတ္တမကြကြတော့ဘူးဆိုလို့ရှိရင်ဖြင့်ဩဃာစီပါဖြစ်မှာပါလေ။ဩဃာစီပါဖြစ်ဘူးဒီလောက်ကလူလုံးကရမှာပဲ။ဘာဖြစ်လဲ။သဘောကျ။ဆရာဘုအကောင်းတော်ကြီးအနာကပြမာကောင်အတာကားပါ။ဒါရီကအဲပြဉ္ညာနယ်ကပြောတာဒီပါ။ပရမတရားတွေပြောတော့သုတိဒုက္ခပြိပရိသေဒုက္ခရမှာပဲ။ပရိသေဒုက္ခပြိဩဒုက္ခပဲရ။ဩရုက္ခပြီးတော့နာရုက္ခရမှန်ပါနာရုက္ခပြီးတော့ဒီရုက္ခဒီရုက္ခပြီးတော့ဘယ်ဒီရုက္ခပြန်ရမှာမှန်ပါဒီပြင်ပါကခင်ဗျားတို့ကဏ္ဍတို့ပါမနေနဲ့တော့ဆိုတာကိုလည်းသတိပြုရပါမယ်မှန်ပါကဏ္ဍတို့ပါရလို့သေးလားမှန်ပါဘယ်တော့မြန်မာကောင်းကြပါမလဲလို့ဘယ်တော့မှမတွေ့ဘူးမှန်ပါဘယ်တော့မြန်မာကောင်းကြပါမလဲလို့မပြောရမှာနဲ့မှန်ပါရှင်းမလားရှင်းပါခင်ဗျားတို့ကလည်းကြီးတော့ကြီးနေမယ်အခုကတွင်ကျင်ကလေးကြောင့်ကြီးနေသေးဘယ်တော့မြန်မာအေးတိုင်းတဲ့နေရာပါမယ်ဘယ်တော့မှမနေရဘူးစိတ်သက်ချာမှန်ပါဘာကြာသင်္ခူရထားတဲ့ခန္ဓာကြီးကဘာသစ္စာဒုက္ခသစ္စာကြီးရထားတာကိုတရားဓမ္မတွေဘုရားကြာဘုရားရထားတဲ့ဥစ္စာဘယ်တော့အရာတော်လို့ပြီးပါတယ်မှန်ပါဘာကြာဘုရားကြာဘုရားရထားတာကိုဘယ်တော့မှအရာတော်လို့ပြီးမှာမဟုတ်ဘယ်တော့မှသမင်းလေးသွားကြတာဓမ္မလားအရာပြောရသေးတယ်နားပြီးတော့ဘလို့ဆိုးတဲ့ဘဝလဲဆိုတော့သိကြဟုတ်လားဒီမှာလည်းခင်ဗျားတို့ကျွတ်တူကြီးကသိချက်ကြီးနဲ့ရှင်းလိုက်ခြင်းဖြင့်တဲ့သမဲသာသာဥစ္စာကမှဒီမှာဧည့်ရဲကျုပ်နေလို့အဲမကောင်းတဲ့ပုံကိုရှိနေလို့အဲဟိုမျက်စိမိတ်ပြပြီးအသာသိမ့်တိုင်းပါအောင်ဆိုပြီးဒီဒုက္ခခံရတာတည်းလဲကိလေသာဒုက္ခတွေကမရှိဘူးလားအဲလိုတော့ခင်ဗျားတို့ကျွတ်တူပါပဲဒီနေ့မှမအားခဲ့တဲ့ဒုက္ခကဘာလို့ပေးတာသူဝက်သက်ပေးနေတယ်ဆိုတာဖြင့်မြမို့လိုရဲအဲ့ဒါကများတော့လည်းမရည်စီတော့ဩလူဆိုတာဒီလိုနေရတာပဲဒကာဓမ္မတွေဒီလိုနေရတာပေါ့ဘူးဒီလိုမနေတဲ့ပုဂ္ဂိုလ်တပုံကြီးပဲသဘောကျဒီလိုမနေလို့ပဲအရိယာကသူတော်ကောင်းတွေဒီလိုမနေခြင်းတော့ကြွားကြလို့ဘုမိုက်ချမ်းသာလို့ကြမ်းပါလို့ဘယ်မှာမသာနေရတယ်လည်းကြီးမသာနောက်ကမသာဘယ်တွေ့သေးတယ်ကြားဘူးအသေးလို့ပါပြီတနာဖြတ်ပြီးမှလည်းမရှိလို့အသေးလည်းလွတ်သွားပြီဘယ်မှာတွေ့ကြလဲဆိုတော့အနေလို့ရှိသေးရဲ့အဲတကယ်ဆန်းသာဆိုတဲ့တန်တိလက္ခဏာရှိတဲ့နိဗ္ဗာန်ကြီးရောက်သွားတာသူသာဖြတ်သွားရှင်းမလားဆိုအာရုံကဓမ္မရေဒီတရားရှင်းရှင်းနဲ့သဘောကျတာဒါဖြင့်ဒိဋ္ဌနာဒီဘာလို့တက်ပါလိမ့်မလဲမောင်းနိုင်သဘောလို့မှတရားဓမ္မနော်ဒိဋ္ဌနာဘာလို့တက်ဒုက္ခခံတယ်။သူတက်တဲ့ပြညာဒါပဲရှိ။မှန်ပါ။တရားဓမ္မကသူလုတ်တဲ့လည်းဝါ။ဒုက္ခဆက်တဲ့လည်းပဲရှိ။ဒါပေမဲ့စိတ္တဆန္ဒမှာသူဒီကိန်းနေမယ်ဆိုလို့အောင့်နေမယ်ဆိုလို့ရှိရင်ဖြင့်စိတ္တမနှင်တတ်တဲ့ညာနဲ့မနှင်တတ်တော့ပါဘူး။နှင်တတ်တဲ့ဤကိုလည်းဆရာသမားအကောင်းကမပေးတော့ပါဘူးဆိုလို့ရှိရင်ဖြင့်စိတ္တနဲ့ခမင်းနဲ့ဒီတဏ္ဍနဲ့ဒိဋ္ဌနာကိုစိတ်တို့ကမနှင်းတတ်ပါဘူးဆိုလို့ချင်းဒိဋ္ဌနာကဖြင့်စိတ်တို့ဖိုးဖိုးကြီးသေးပြီးဒုက္ခကြီးဆက်ပေးနေလိမ့်မယ်ဆိုတာသုံးချက်ရှိချာသဘောပါကြဘာလို့ပင်နေမယ်ခင်ဗျာ gain ကောင်းပြီဒါဖြင့်ယနေ့တော့ချင်းဒကာဓမ္မတို့တဏှာဆိုတဲ့သမှုရိယာကြောင့်ကောင်းကောင်းမသိဘူးဘုံသာပါနဲ့ဒီကြဲအဆုတ်သမားနဲ့ဒုက္ခကြီးဆက်ဆက်ပေးလိမ့်ရှိမှန်ပါဒကာဓမ္မကဘာပါလိမ့်ဒုက္ခကြီးဆက်ဆက်ပေးလိမ့်ရှိရဲ့တဲ့ဒီကမ္မလားဒကာဓမ္မအိမ်မှာနေကြတဲ့ခါကြလို့ရှိရင်ဖြင့်တက်တက်တနာများတဲ့ပုဂ္ဂိုလ်ကြတော့ဆိုင်းကြီးကြလို့နေရာရှိမှန်ပါအလုတ်ကြီးပုံနေတာဇာတိကလောက်ဇာတိကလောက်မှာဇာတိကလောက်မှာပရမလောက်ကြလေဒုက္ခလောက်နောက်ခိုင်းရတာလေဘာမလဲဒကာဓမ္မတော်ကိုခြေခြေနဲ့လိုက်ပြီးကျွန်ပြီလို့ခံနိုင်တာမှန်ပါအရိယာတော်အရိယာတွေကြတော့ခံနိုင်ရည်ရှိရဲ့အခုတော့ပြန်အစဉ်တိုင်းလုပ်ပြီးခါကအမောများဆိုင်ပြီးခါကအိယာရဝန္တာတော်မှစိတ်ကူးနဲ့
နတ်ပြန်လို့ကြာကူအောင်ခဲ့ကမ္မလေးမကောင်းပါဘူးဆက်သေးသေးနဲ့ဆက်သေးသေးနဲ့မှန်ပါဘူးသဘောပါကြဘလောက်ကြီးသေးတယ်ကြီးခင်ဗျားတို့ကြောက်ကောင်းနေတာဖြင့်အလွန်မသိဘူးပါမှန်ပါဘယ်လိုဆုံးခဲ့ကြလဲမှန်ပါဘူးမသိတန်းပုံနေမှန်ပါဘူးအဲ့ဒါသမှုရသစ္စာမသိဘူးသူခဲတဲ့ဒုက္ခသစ္စာတွေလည်းမသိတာကလည်းဒုက္ခသစ္စာမသိဘူး။ဒါကြောင့်ခင်ဗျားတို့သစ္စာကိုသိကိုမသိဘူး။သစ္စာမသိတဲ့ပုဂ္ဂိုလ်ကဘယ်တော့မှအနိစ္စမရ။ရပါ့။ဒါကြောင့်ပေါင်းလို့ရှိတာကိုသမုဒယနဲ့ပေါင်းဒုက္ခနဲ့အဲပွေပိုက်ထားလိုက်ဒုက္ခပွေပိုက်ထားလိုက်သမုဒယနဲ့ပေါင်းတယ်လည်းဒုက္ခပွေပိုက်ထားလိုက်တသမယဝိတိရေကိုဘာနဲ့နေခဲ့ကြပါလိမ့်ဆုံးလို့ပြောသမုဒိယသင်္ခါန်တွေဒုက္ခဟူတွေတပည့်တွေကလိုင်းတင်ခံယူကြတယ်ဗျာသစ်ပင်ဘာမှဆုံးရကြမကြဘူးသဘောပါကြရှင်းနေတော့အခုဒီဘုရားပါလေသာလင်းပေးလို့ကျန်တာတောင်းမသမီးလေးမွေးတယ်အင်းသူကလည်းအိမ်တော်ဆက်လက်ကြရတယ်တော့အဲ့ဒါကြီးကဘုရားလာကြတာဟုတ်သင်္ခါန်တွေကဝန်နေတော့ပြီနေလို့ရှိရင်ဒီဝန်နေနေတော့ဟာအဲ့ဒါကြီးရောရောက်တယ်ဝန်ဒုက္ခတယ်ရုပ်ဆံရုပ်ဘူးလုံးနေဘူးလားနေပါဘူးတခြားနဲ့ဒီကံကြီးကြတဲ့ခါကျတပ်ပန်းမြတ်ချဒါကြောင့်အေးရတဲ့ဝင်တဲ့ခါတပ်ပန်းမြတ်ချတက်ရှိကိုသိကြတယ်ဘာလို့လဲမေးတော့သူကမတဲမွန်တန်းကြလို့ရှိရေးတွေ့လိုက်လို့အသက်ရှင်ပြန်သဘောကျလားဒီကံကြီးနဲ့ကြတဲ့ခါကျလို့ပြင်ပြဝိညာဉ်ကမဆုံးနိုင်တဲ့အသိဉာဏ်နဲ့ကြာဖြစ်ပြီးဝင်ပြီးနေလာနေလိုက်တော့ဟိုသိကြကြတော့သဘောပါကြဒီမှာလည်းကာရမကြီးခင်ဗျားတို့ကိုယ့်အသက်ကြီးကိုနားထောင်ကြည့်ရင်ခင်ဗျားတို့သိဝင်ပြီးနေတဲ့အခါကျတော့ตาကြောင့်တွေ့လိုက်စိတ်မေးရသမီးကြောင့်တွေ့လိုက်စိတ်မေးရတွဲကြောင့်တွေ့လိုက်စိတ်မေးရမဲကြောင့်တွေ့ကြောင့်ကဘာကြီးရတွေ့လိုက်စိတ်မေးရတဲ့ဓာမကိုယ်ကလူကြီးပြည်ပြည်နဲ့များဝင်နေပြီဒီကရာသဘောမြတ်ချပြီးလေးစုသားပေါင်းရင်ငဲတော့ပြင်းတာမဟုတ်ပါဘူးသဘောကျအဲ့တော့ဝင်ပြီးနေတာသဘောပါသူကြီးဆိုတော့လေဗျာမတွေ့ကြနဲ့လို့မလို့ဆိုတော့ဩခက်လိုက်ပါပြီတော့ဓရမကကိုတွေ့တိုင်းနဲ့ဖြစ်တာမဟုတ်တော့ကိုဝင်ပြီးတဲ့လို့ကိုကပြီးပြည့်ပြည့်အောင်တွေ့ပြီးကြတာနေတာဝင်ကြတယ်လို့သိကူးစားပါဆိုတာကပြောမှလူကကြည့်အောင်မရှိကြည့်ရလားကြည့်ပါဒါကိုပြောပြမယ်ဓရမကောင်းပေါ်ပါလေတဲ့ခင်ဗျားတို့ကဝင်ပြီးတော့မသေးခြင်းမနဲ့ဆိုတာကိုလည်းပြောလိုက်ပါလေကြရတယ်။အဲဒါဖြင့်ဓမ္မရယ်။ဒီဒုက္ခတွေလှည့်ပြီးသူကြီးနဲ့ပြိပြိကံနဲ့ကျိုးပြီးဟမ်သူကြီးနဲ့ပြိပြိကံနဲ့ကျိုးပြီးဘုရားကြီးဆက်တယ်။နာရီသဘောပါ။ဟာသူကြီးနဲ့ပြိပြိကံနဲ့ကျိုးပြီးနာရီသဘောကျ။ဟုတ်နောက်ကသူကြီးနဲ့ပြိပြိနာရီကံနဲ့ကျိုးပြီးနာရီတိုင်းဓမ္မတို့ဘယ်နဲ့လို့ကြာသနာပြဒီတိုင်းကခင်ဗျားတို့ဘယ်နည်းနဲ့မှဆက်တာကိုတနာချင်းခင်ဗျားတို့ပြောတဲ့နည်းကိုပြောလို့ရှိရင်ဖြင့်သက်သာလို့စားဖို့ပဲတင်တယ်ဒါတော့ငါကဝိမသိရမရပါဘူးမရပါဘူးဒီဥစ္စာလုံးနဲ့တော့ရင်းနေတယ်ရင်းပါအဲ့တော့ဘယ်နဲ့ကြောင့်ဒီဆရာဘုန်းကြီးကတော့ဗုဒ္ဓဘာသာကြီးပြောပါလိမ့်ကောင်းလို့ပြောတယ်သနာမီတဲ့နေရာကိုခင်ဗျားတို့ကမသိဘူးသဘောကျသမာမင်းရဲ့နေရာမှာမရှိဘဲနဲ့သူ့တိုက်တင်တဲ့လက်နဲ့သတ်ပါမယ်ဆိုတော့သူ့မိနေမှာမိပါဘူး။ဒါကြဖြင့်နေရာရှိမှဒကာရမတို့သတ်တတ်တဲ့လက်နဲ့အရောက်ပြစ်ခတ်နိုင်မယ်ဆိုတာပေါ်ကျ။ဒါဖြင့်ဒီကသိညာပါလို့တဲ့သနာဆိုးကြောင့်ပြည့်အောင်ဒီခြေပိုင်းမှာပြောပါလေ။သနာပြီးဒကာရမတို့ဒါကမဲတရားနာနေတဲ့ခန္ဓာငါးပါးဒီကမှာအောင်တဏဘယ်ထဲမှာအောင်ခန္ဓာငါးပါးအောင်တော်လေးဒကာဓမ္မတဏငါးတဏဘယ်ထဲမှာအောင်ရုပ်ရုပ်ကိုဒုက္ခရဲ့ဆက်ပြီးမဲ့သဘောတရားတွေကသူဒီအနုပြာသဘောနဲ့ဒကာဓမ္မဝေမြရကိုသူအောင်နေပါလေရှင်းညာပဲများအောင်အောင်ရပြီတတော်ဩသူဒီဆက်မှအောင်တယ်ဝေဒနာထဲမှအောင်တယ်ပညာထဲမှအောင်တယ်ကြက်မလားသင်္ခါရဆိုတော့စေနာထဲမှအောင်တယ်ရုပ်ထဲမှအောင်တယ်စိတ်ထဲမှအောင်တယ်ဆိုတော့ခန္ဓာငါးပါးအကုန်အောင်တယ်မှန်ပါမအောင်ဘူးအောင်ပါခိုင်းဒီကရမလို့
ကျတော့ခမရတော့ခမရကျတော့အယုတ်ဆိုးကြောင်းကိုလည်းနိုင်သုံးဝပြောခဲ့ပါလေမှန်ပါဟုတ်ကြရောသူ့မှာတော့ဒီလေကျတော့ဒုက္ခချင်းဆက်ပေးနေတယ်ဆိုရတယ်သိကြပြီပါသူ့တတ်ရရလို့ကျင်တယ်ဒုက္ခဆက်ပေးနေလက်လည်းမရှိသေးဘူးကျတော့လည်းဒုက္ခကအိုးကြခွေမှန်ပါမကွဲဘူးကွဲပါလားသဘောပါလိမ့်မယ်။ဒါဖြင့်တရားဓမ္မကိုသူ့တက်ကြပါလို့ဆိုတော့နေရာကမတည်ပဲဖြင့်။ဘုရားဘုန်းကြီးကဘုရားတခင်ကိုရမေကြီးကပေါ်ပြောလိုက်တယ်ဆို။မင်းတို့ကံတော်ဘာတွေကအောင်းနေတယ်။ယခုလက်ရှိကံတော်ဘာတွေမှာပေါ်လာ။ပေါ်ပါဘူး။ဒါကဖြင့်ကံတော်ဘာတန့်ကြလို့ဆို။တရားဓမ္မနော်။အောင်းမအောင်သိရအောင်ခင်ဗျားတို့နော်။ဒါကတရားဓမ္မတွေကံတော်ဘာနော်။အဲကိုကိုကိုမခင်မလို့ခင်မလဲကိုသားရေးလေးနဲ့ကိုနဲ့ဒီလိုနေရခိုင်းရတာတော်တော်သေးတယ်လုံနေကြိမ်းနေသေးတယ်ဆိုတော့ရုပ်ပြားကြီးကြီးခင်မှန်ပါလားယူပက္ခဏာခင်ကိုအသားရေးလူခင်မခင်မလားခင်ပါခင်လည်းမခင်လည်းခင်နေမခံနိုင်လားကြီးမှန်ပါခင်နေခံနိုင်ရမှန်ပါခွေးလေးကြက်ကြခံနိုင်ပါဩော်ဒါပြန်သူဒီထက်အောင်မှန်ပါဒီကမှာသူအောင်းပြီးဒီကရယ်နဲ့ငါမရှိနဲ့ငါမရှိနဲ့အစရှိနေတယ်ဒီခန္ဓာဒီဘက်ခန္ဓာထဲမှာအောင်းမှန်ပါဝေဒနာခန္ဓာထဲမှာလည်းအောင်းပါလေတဲ့ဒီကရယ်ကဝေဒနာစရာကဒီကရယ်ကတော့မသိကြလို့ပါတဲ့စားလို့ကောင်းတော့လို့ပါမင်းလို့ကောင်းတယ်ဒါဟုတ်ပါတောင်းလုံးလေးခုသေးပါစေကြမှန်ပါဝေဒနာဝေဒနာခန္ဓာပဲဆိုတာသိကြကြမှန်ပါအဲ့တော့ခန္ဓာကဘာလေးစားစားဘာလေးကိုကောင်းချင်ဘူးနေရာကြိုက်ကြိုက်ဒါမျိုးကောင်းကောင်းရှိရတယ်နေရာကြိုက်ကြိုက်ဆိုတော့ဒီကမှာဝေဒနာဒီကမှာခန္ဓာထဲမှာဝေဒနာခန္ဓာခဏခဏပေါ်လာဘူးလားကောင်းတယ်ပြောတယ်ပြောတယ်ဒါဝေဒနာခန္ဓာမှန်ပါသဘောကျလားအဲဟောဝါသဝါသမိဟောမိလို့မှတ်တာလားမှန်ပါဒါပြန်ခင်ဗျားတို့ခန္ဓာကနေမှတ်နေတာပဲဒီထဲမင်းရဲ့ခန္ဓာကနေမှတ်နေတာဟုတ်ပါဘူးဟိုကောင်ကစိတ်သက်တိုက်တွန်းဒီကောင်ကစိတ်သက်တိုက်တွန်းဟိုကောင်ကလည်းကောင်းလားဟုံးမကင်းတရားတွေပဲဆိုပြီးစိတ်သက်တိုက်တွန်းတဲ့သင်္ခါရခန္ဓာမှန်ပါရှိဘူးလားရှိပါဘူးဒါကလည်းကံလည်းရှိနော်အဲ့တော့ဝိညာဏကံလည်းဆိုတဲ့စိတ်ကံလည်းခင်ဗျားတို့ကဟိုရပြီးရောက်ဆိုတာဒီခင်ဗျားရှိနေတာမှန်ပါဘူးတပည့်ကြဒါပြန်ခင်ဗျားတို့ဒီကံက၅ပါးကို90ဆိုပြီးဇနာရေးကြည့်နေမခင်ဘူးရှိပါဘူးတပည့်ကြ90လားလို့ကသူ့ထဲမှာဇနာရေးကြည့်နေမစွဲဘူးစွဲပါဘူးဒီထဲမှာအောင်တယ်တဘောကြ။နာမတရာကွဒီနေရာကုဒေကတော့ဒေကဘောတော့ရှိတယ်ငါလိုင်းချင်းယူထားတာ။ဟောတင်ညာထဲမှာဒိဋ္ဌိတနာရှင့်တယ်။ရှိပါဘူး။တောင်းနေဒါဖြင့်ဘုရားဓမ္မတို့ကနာဘယ်ထဲမှာကင်းအောင်တယ်။ကနာပါဘုရား။ခန္ဓာငါးပါးထဲမှာကင်းအောင်။ဒနာဣတိယကာရဘယ်နေရာပါလဲ။ကနာပါဘုရား။သိကြလား။သိကြပါဘုရား။ဒီချက်မှာသိတယ်။ကျတော့ဒီကနေ့သိကြလား။ဒီပြည့်ရှိတဲ့မက္ကင်နဲ့ဒီကနေ့ဒီသူ့ပတ်တယ်မှန်ပါဒီကနေ့ဒီသူ့မမမောင်ပြရတယ်သဘောကျလားရှာမမမောင်ပြရတယ်နဲ့တဲ့သူကအကြောင်းကောင်းအတိတ်ကောင်းတော့မှန်ပါဒကာရမကအမှန်တရားအကြောင်းသိကောင်းနဲ့တော်လို့ပောင်ပြနိုင်တဲ့ပုဂ္ဂိုလ်မှန်ပါတော်လို့ပောင်ပြနိုင်သူကမှန်တယ်ပြိဝေဇန်ဒီဝါလည်းကဥက္ကဉာယတာရေးတင်ချက်ကနေပတ်တန်းပြီးပရာထောသောသအတ္တတော်ဆိုတော့အရှင်သာရိပုတ္တရာဟောတော့ဒီကဲမှာရှိတဲ့အားလေးပေါင်ပြစ်နိုင်ဖို့မလိုဘူးကွာတော့ဒီခန္ဓာထဲမှာရှိတဲ့တဏှာကိုပေါင်ပြစ်နိုင်ဖို့လိုပါမလွယ်ဘူးတဲ့ဒကာရမကဘုသမောင်ဘလောက်ပါလွယ်တော့လို့ရှင်ရှင်သာရိပုတ္တရာကိုဥပမာပြတယ်ဒီသားကြီးတဲ့စက်တောင်လေးစိတ်နိုင်တယ်လို့စိတ်စက်တောင်အမြင်လေးပေါ့ရာဘုသမောင်နှမြင်ရအောင်လို့ပါအငယ်ဆုံးမြင်လေးနော်အဲ့ဒီနှစ်ခုကိုလက်တစ်ဖက်ရေးရတယ်လည်းကျတဲ့လက်မနဲ့ညာဒီဘက်ကလည်းလက်ကျတဲ့လက်မနဲ့ညာဒီမြင်လိုက်တမြင်ကြီးပေါ့ဗျာအဲ့ဒါဖြည့်ဖြည့်ကြည့်အောင်ခင်ဗျားတို့ဘယ်နဲ့လုပ်မလဲလုပ်နေပါဘူးငကွယ်သေးအသေးဆုံးနဲ့ကိုဖြည့်ဖြည့်ကြည့်အောင်ဒီရနေပြီဘယ်တော့ပဲမြန်မာနေရွှတ်ပြီးဘယ်လိုပဲလုပ်လို့ဘယ်လိုပဲလက်ကိုမြန်ထားရတာမဖြည့်ဖြည့်ကြည့်ဖို့ဘယ်နဲ့အသေးပါဘူးအဲ့မင်းတို့ကွာရတနာမောင်ပြတ်နေကိုတော့မလိုဘူးလေမှန်ပါသဘောကျလားခန္ဓာလေးသိနေတယ်ရတနာမောင်ပြတ်နေကိုမလိုပါဘူးဟုတ်ပါပါရှင်သာရိပုတ္တရာဟောပါတယ်တဲ့ဓမ္မကရှင်းရပါးရင်ဒါနဲ့ပေါင်ပြစ်နိုင်လို့ခဲနဲ့ဆိုကြတော့တယ်ဓမ္မကပေါင်ပြစ်လို့နိဗ္ဗာန်ရောက်တယ်ဒီလိုဘုရားတဏှာဒိဋ္ဌိတယ်လို့လေမှန်ပါတဘောကြီးမရှိဘူးလားရှိပါပါတဏှာမရဘူးပြောတာပါမှန်ပါ
ဘောကြမှန်ပါပါမြင်ရတယ်ပေါ့မြင်ပါဘုရားဘူးလို့ပြောတာပါတဲ့ဒီကောင်းတာကောင်းသာသနာတော်မှာနေတဲ့ပုဂ္ဂိုလ်ကတော့ဒီအဋ္ဌကမမှောင်ပြစ်နိုင်ပါလားမှန်ပါဘောကြမှန်ဒုက္ခဆက်သေးတဲ့အဋ္ဌကမကိုမှန်ပါဖြစ်နိုင်ပါယူဘက်ကနေလည်းအောင်မယ်သူအောင်မယ်ဝေဒနာကံတွေအောင်ခန္ဓာငါးပါးရဲ့ကြောက်အောင်တာပဲသဘောကျဒါကြဗဂရမလေးငါမတင်နေသူပြည်မမပုတ်ပြအဲသူဒီထဲမှာဒီထဲမှာဒိဋ္ဌိဒိဋ္ဌိတနာရှိနေပြီငါကောင်းရတာဟောမလားဘူးနာမတ်တာကဒါတနာဝဲတနာလေးဒီဝဲတနာလေးဒီအတူပဲတရားတော်မှာငါနာတော့လည်းငါကြွားတင်တယ်ဆိုတော့စေတနာဝုဒ္ဓဆိုတာနောက်ရှိမစမ်းနဲ့ငါအာမနာစိတ်ကြီးတယ်ဆိုတာဟုတ်ဒိဋ္ဌိရဲ့စိတ်ကြောင့်ငါဒိဋ္ဌိနာတနာဝန်းတယ်ဟုတ်ပါဘူးဒါပြန်ခန္ဓာငါးပါးသိချာအောင်ဟုတ်ပါဘူးဒကာဓမ္မတော့ဘယ်နဲ့လဲသိချာအောင်လေတနာဒိဋ္ဌိမအောင်ဘူးလားဟုတ်ပါဘူးဒါပြန်လက်သက်ပေါ်ပါလေဒကာဓမ္မတော့မအောင်ပြစ်ဖို့ပဲရေးကြည့်တော့ဟုတ်ပါဘူးနေရာကသိလာတဲ့အခါကျတော့စိတ်တွေကထောက်ပြတကယ်လည်းကပြစ်လိုက်မယ်ချင်းမှားတော့မှာကိုသုံးပါပါဘာကြောင့်ခင်ဗျားတို့ဥပါဒနာလုံးကပွားရကြမှာဒီပေါ်မှာပွားရကြမှာခိုင်းတာသူ့ပောင်ပြည့်နေတာမှန်ပါပါဒီလိုကြဥပါဒနာလုံးကခန္ဓာကိုအနိစ္စစုဆောင်တာကွာဆိုတာကိုခင်ဗျားတို့ကခန္ဓာအနိစ္စစုခိုင်းတော့မှန်တော့မှာပါလေတဲ့အနိစ္စစုလိုက်တဲ့အခါကျတော့ဘာဖြစ်သွားတယ်ဆိုတော့ဒီဉာဏ်ကအနိစ္စရှုတဲ့ဉာဏ်ကသမာဓိရှိပြီးသွားပါမှန်ပါသဘောကျလားခန္ဓာရှိတဲ့ရှုလိုက်တဲ့အခါကျတော့သမာဓိရှိကိန်းနေတာဝိသုကဒိဋ္ဌိကသူ့မှာပါမယ်ဘုရားမှန်ပါအဲသူ့မှာပါတယ်ဆိုတာဘုန်းကြီးကဒီနေ့ကတရားဓမ္မကြီးနားရတဲ့ပုဂ္ဂိုလ်လည်းရှိတယ်မနားရတဲ့ပုဂ္ဂိုလ်လည်းရှိတယ်လက်ပံတင်ဆိုတာအောက်မှာရှိတယ်နော်ဒီမှာလည်းရှိပါတယ်အဲ့ဒါလက်ပါနဲ့ပေးစေခြင်းလို့ရှင်မြန်လာဆိုရင်ရိုက်ရတယ်ဆိုတော့ကိုယ်စမမကြံဘူးတောင်းပါဘူးနော်မြန်လာပြန်လိုက်ရလိုက်တဲ့အခါကျတော့လက်ပါမင်းကမသေးလားသေးပါဘူးအဲမလို့ရမသေးပါဘူးလက်ပါမင်းကြီးကကြီးကြီးမြန်လာပြန်ဆိုတဲ့ဥစ္စာကတော့မြင်သွားပဲဒါနဲ့ရအောင်အိုးလက်ပါမင်းသိတာမဟုတ်ဘူးလက်ပါမင်းကိုအားပေးနေတဲ့ဒကာဓမ္မတို့ရေကောက်တဲ့သွားမမရမလက်ပါမယ်သွားကြည့်တော့ရှိတော့လက်ပါမယ်ကြည့်တာပဲတဲ့ပဋိကတော့ဖြင့်ဒကာဓမ္မတို့သူ့ကိုအားပေးနေတဲ့ရေရေအောက်ကသဲနေတဲ့ပဋိသွားမမရမရမလက်ပါဆိုတာအောက်ကရေလည်းသဲရတယ်နော်အဲရေဓာတ်တွေကိုသဲမှသစ်ပင်တွေပေါ်ရောက်တယ်သစ်ပင်တွေခုတ်ကြည့်ခင်ဗျားတို့ရေထွက်လာတာသင်ကြားတော့သူသဲထားတယ်ဆိုတာမသိကြဘူးလားသိပါဘူးအဲရေဓာတ်ရေဓာတ်တွေသူသဲထားလို့အဲ့ဒါမြင်လာဆိုနေရလိုက်တဲ့အခါရေကနေကသေလိုက်တဲ့ပဋိကိုကိုယ်စမသွားကြည့်။ဒီကဒီလက်ပါကမသေးဘူး။အဲ့ဒါကျရင်မြင်လာကြရိုက်တာကလက်ပါပဲ။ခိရကဘာလဲ။ဩဇာဆိုတဲ့သစ္စာကအထက်ကိုကြီးပွားအောင်လား။ဩဇာသွားကြည့်တာ။သစ္စာကြီးပွားရတဲ့ရေရက်တွေကသွားကြည့်။ရေဒီမှာဥပဒနာခန္ဓာကိုရှုလိုက်တဲ့အခါကျဒီထဲမှာရှိတဲ့ဒိဋ္ဌိတခါသွားကြည့်။ကျမအဲ့လိုရှင်းရှင်းပြောလို့ကျင့်တယ်ဒကာဓမ္မကြီးရိပ်မိကြပါလားရိပ်မိကြဘုရားငါရှုခိုင်းတာဒီဒကာဓမ္မတော့ခန္ဓာတော့ပြည့်ပြည့်မြင်အောင်တော့ဘုန်းကြီးပြောပါပဲခန္ဓာသိနေလားခန္ဓာတွေကသုတ်သက်သက်ပဲဒနာဒိဋ္ဌိသွားကြည့်ကြလားဒါဖြင့်ကြိုက်သူတို့သိတယ်ဘုရားမှမြင်လာကြရိုက်တော့သစ္စာတွေသွားတယ်ဆိုတာသစ္စာသစ္စာကိုကြည့်ပွားလုပ်တဲ့တရားသိလို့သစ္စာသိတာမှန်ပါပါဘုရားသဘောကျလားသစ္စာကြည့်ပွားလုပ်တဲ့တရားသိလို့သစ္စာသိတာပါရှင်းမလားရှင်းပါရဲ့ဒီများလားတွေဒီဒကာရမတို့သစ္စာကိုတတ်တာလားသစ္စာကြည့်ပွားသိတဲ့သတ္တိကိုတတ်တာလားကြည့်ပွားတာပါဘုရားဒီမှာလည်းခင်ဗျားတို့သံဃာရဲ့ဖြည့်ရတဲ့သံဃာလေးကြီးကိုတတ်မှန်ပါဒီထဲမှာရှိတယ်ခန္ဓာရဲ့မှာရှိတဲ့သနာရည်ကိုတတ်တယ်လို့သုံးရကြပါဘုရားပေါ်ကလားတော်တော်ကြီးကြည့်ပြီးဒကာရမတို့ပေါ်သေးလားပေါ်ပါတိုက်တာပြန်တတ်ကြပါလို့တဲ့ဒီထဲမှာနေကျတာပြန်တတ်ကြလို့ဆိုတော့ဒကာရမတို့အားပါရှိတဲ့နေ့ကလည်းဘုန်းကြီးကခဏခဏပြောပါတယ်နားပါဆိုတော့ဒကာရမတို့သူ့လိုက်တော့နာငါ၄ပါးယုတ်ကတော့နှစ်ပါးရှိပါတယ်မပြောဘူးပြောပါနှစ်ပါးကိုသုံးလိုက်ပြန်တော့လေ
ဓာတ်ကြည့်လိုက်ကြံလည်းဖြစ်ပြဓာတ်ကြည့်လိုက်ကြံလည်းဖြစ်ပြအနိစ္စတရားကြီးကိုဖြစ်ပြတလုံးတည်းဒါရှုပါတော့လို့သဘေချင်းဒိဋ္ဌိတရားခင်ဗျားတို့ကလည်းဖြစ်ပြမြင်လို့ရှိရင်ဒိဋ္ဌိတရားကမြင်လို့ဆိုရိုက်ဆိုသူကသိတာသဘောကျဒါဖြင့်ရှုတော့မရှုလိုက်ဒီဃာရမရှုတတ်ပါဘူးဒါအမတမပေါ်ပြောနိုင်တော့လို့ဒီဃာရမတို့ဘုပ္ပန္နရှုတယ်နဲ့နိဗ္ဗာန်ရောက်ရသလားလို့သိချင်းနဲ့မေးလိုက်နိဗ္ဗာန်ရောက်ပါတယ်တဲ့နိဗ္ဗာန်မရောက်စေတတ်တဲ့ဘာဖြစ်ကိုသွားကြည့်နိဗ္ဗာန်ကမ်းနေတဲ့ဓမ္မရည်ကိုသွားကြည့်တာဘူးဗျာအဲ့တော့ဘယ်ဘက်ကနေမှမှန်နိုင်ပါဘူးကောင်းကောင်းပေါ်တယ်ပေါ်ပါရှင်းမင်တော့ရှင်းပါအဲ့တော့ဒီနေ့တရားနာရတဲ့ပုဂ္ဂိုလ်များမှာအမှန်တဘောပါတဲ့အချက်ကိုလည်းသိရမှာမှန်ပါဘူးဘုရားနာကြည့်တာတော့ခန္ဓာဖြစ်တဲ့အရှိမှာမှန်ပါဘူးသိတော့ပဲသွားကြည့်မှန်ပါဘူးခန္ဓာမင်းနေတဲ့ဓမ္မရည်ရေတော့ပဲသွားကြည့်မင်းရေရေသေးတဲ့ဘယ်နဲ့လက်ပါမင်းရေရေသေးတာကိုသွားကြည့်တာဆိုသုံးပါရဲ့အမှန်ပါရှင်းမလားရှင်းပါဘုရားကြီးကဒကာရမတို့ဘုရားသာရှင်ချင်းကျေးဇူးကြီးငါတို့ထုတ်သက်တဲ့ဓနာရိကြီးကိုသိစေပါလားဆိုတာယနေ့သုံးလိုက်ပါအမှန်ပါရှင်းမလားရှင်းပါဘုရားမရှိတဲ့ပုဂ္ဂိုလ်မှာဖြင့်ဒီဓနာရိကြီးဒီလိုမြင်လာကြမှာမရဲ့လို့ရှင်းရင်ဒီမဲ့ကနဲ့သွားမရဲ့ဘူးဘုရားကလည်းမဲ့နဲ့သွားမရဲ့လို့ရှင်းပြန်တဏှာရောရောမသိမှာပေါ့ကူမှန်ပါဒိဋ္ဌိရောသိရောဒါကြောင့်မသိရလို့ရှိရင်တဏှာလေးကြီးတဲ့ပုဂ္ဂိုလ်ပြန်ဝန်းထဲမှာဘယ်ကောင်မဆိုသူဒုက္ခပဲလူဒုက္ခပြီးရင်ဘယ်ဒုက္ခပဲနောက်ဒုက္ခပဲဒုက္ခလည်းဆက်ပြင်းနေမှာဆိုတော့ရိပ်မိရရိပ်မိပါသူ့ကိုဖြစ်အောင်မလုပ်နိုင်ကြဘူးဒါကြောင့်ကိုယ်တော်ပြန်ဖြစ်အောင်လုပ်ကြနိုင်တဲ့သံဃာသတိဆရာဘုန်းကြီးကဥပဒနာညာနဲ့ခင်ဗျားတို့ခန္ဓာဖြစ်ဖြစ်ရှိပါခန္ဓာဖြစ်ဖြစ်ရှိတော့ခန္ဓာရှိကြလားခန္ဓာရဲ့အောင်းနေတဲ့ကနာလေးကြီးရှိတယ်အဲတော့ဒေကနာလေးပိုင်းရှိတယ်ဒိဋ္ဌိလုံးလုံးရှိသွားတဲ့အခါကျတော့ဒိဋ္ဌိစုပ်သွားဘူးစုပ်သွားတာဒိဋ္ဌိဆိုတော့သောတာရှိတယ်ရှိလို့ပြည်တာဟုတ်ရမရှိရင်မရှိရင်ဒီကအဲဒါကြောင့်ဘုန်းကြီးတို့ဓမ္မတွေသံမြတ်ကရုဏာနဲ့ဟောနေတာမဟုတ်ဘူးသဘောပါလုံးပါရမယ်ဆိုတဲ့အဓိပ္ပာယ်ကိုရှင်းပြရပါပါဒီကိစ္စသူ့တရားနေပြီးတောင်းနေလို့တော့ပြန်ဟိုတည်းကဖြုံဖို့ပြုံးဘယ်နဲ့လက်ပါမင်းကြီးကဗျာမကြည့်ပါကြရင်ဒီလက်ပါမင်းကြီးချင်းအိမ်မပြူလေးကြီးရဲ့တပတ်လေးတွေသိလာလို့ပြန်တို့ဘောမှာပိုက်သေးကြကြီးရဲ့သိပါစေသိပါစေသူ့တောင်းလို့တော့မရဘူးမျက်နှာချုံနေရိုက်ပါမှန်ပါဒီမှာလည်းသူနဲ့ရှိပါကြလက်ပါမင်းကြီးကြည့်ပါရေးသိမယ်မှန်ပါအဲ့မဲ့ဒီကသိပါပါဒါကြတဲ့ဒါကဓမ္မတို့ဥပါဒါမလို့ရင်မဖြစ်ဘူးလေ။ဟုတ်ပါ။ဒါနဲ့အိဗယ်ကောင်းကောင်းပြန်မယ်။ပြန်ပါ။ဖြစ်ကိုမဖြစ်ပါဘူး။ဥပါဒါရှိတဲ့အခါတဏှာသေးရမှာရှိရနိုင်မယ်ဆိုတာကိုပေါ်ကြ။ဟုတ်ပါ။တဏှာကတော့ဘယ်မှာကြီးမှာ။တဏှာ။တဏှာဘာထဲမှာသွားသိ။ဒါဖြင့်တဘာဝခင်ဗျားတို့ကဖြစ်ဖြစ်ရှိတာပေါ့။ဒါလေးတွေကိုဖြစ်ဖြစ်ရှိဆိုတော့ဘုန်းကြီးကရှိတိုင်းကလားလို့ဒါကြောင့်ဘာရမေးတဲ့ကောင်ဒီလိုမျိုးနေမှာငါကတော့ခင်ဗျားတို့ကမသိလို့သူကဖြည့်ပြီးပြည့်နေတယ်ဓမ္မဖြစ်နေနေတာမှန်ပါသဘောရငါကတော့သူ့သဘောကပါပါလေသူကသိကြကိုသိကြကြလားဟုတ်ကွာသေးအဘဝဒိဏမရှိခြင်းသည်အနိစ္စအနိစ္စပဲဖြည့်ပြီးပြည့်တာအနိစ္စပဲမှန်ပါအနိစ္စဝဒသင်္ခါရပဲသင်္ခါရတည်းပြည့်တာပဲမှန်ပါဆိုတော့ခင်ဗျားတို့ကလည်းပါအခုသူတို့ပဲနိုင်ရဲ့ကျမ်းနေလို့သူနိုင်ရဲ့နေနေလို့ခင်ဗျားတို့ကလည်းပေါ်တဲ့စိတ်ဆွေးကိုကိုယ်ယူမှန်ပါဘယ်စိတ်လာလဲရှိဒါကျင်တဲ့စိတ်လာလဲအိတ်ကျင်တဲ့စိတ်လာယူရတဲ့အခါကျတော့ဒါကျင်တဲ့စိတ်ကလေးမရှိတာဘူးလားဒီကမသိဘူးလားအဲမရှိတာကအနိစ္စဟုတ်ပါလားမှန်ပါသိတာကအနိစ္စသိတာကသိသဘောကျမရှိတာကအနိစ္စပါအဲဒါဆိုသိတာကသိတာကမသိကြသေးဘူးပြောသွားကြည့်ဒါနဲ့ငါကငါငါ့ကဟုတ်လို့ကြက်တာပဲဆိုတာသိကြတဲ့ကဒိဋ္ဌိကကြံသေးရတာဒါကြောင့်ဝေသိလာလားခဏလို့စစ်စစ်ရှုပေးပါဒါကဒီလိုလိုတဏ္ဍဝေသိလာမှာတော့ကိုယ်ခဏလို့တဏ္ဍပုရိသေမောပုရိသေနဲ့ဆိုင်တဲ့စိတ်တွေကုန်လာတယ်လာရတာလေလာပြီဆိုလို့ရှိရင်ဖြင့်စိတ်လာလို့ရှိရင်နောက်ကလည်းညာနဲ့ရှိသေးလားမရှိသေးလားရှိတာပေါ့အဲ့ဒါရှိတာသိသိရှိတာပဲမရှိဘူးဆိုတာပြောပါလားတဘောကြမသိကပြန်မဖြစ်ကောင်းမဲ့ကိုရှုရပါလားဒါဖြင့်ဖြစ်ပြကအိစ္ဆာရှုတာကသိတာကဒိဋ္ဌိ
ဒိဋ္ဌိတဏ္ဍရေးပြီလားဒါကြောင့်သိပြောမရှိလို့ရှိရင်တဲ့သူ့ကိုမြင်လာကြနဲ့ရိုက်တယ်လို့မဲ့ခင်နဲ့သွားပြီးစူးပါဒကာရမရေရေသားမြင့်ကိုအောက်ကမြေရေတွေတဲ့ဓာတ်တွေကိုသွားပြီးရှိမယ်ကိုစောမအောင်ဒါပေမဲ့ရှိကြနေလေမြင်ပါပြင်းကြဲဒီနေ့ဒီရင်တော်ကြအောင်သာသာ